今年暴龙亚里嘛，包奖励的布加罗萨加的三年光的库。阿森纳阿丁啊，谢菲尤内德哥超过别南尤干的布加阿森纳范里多阿表里古塞克亚瓦嘞。Premier League Champions ဆိုအတွက်အချိန်နဲ့ဖြစ်နေချိန်မှာ Arsenal ကကိုလိုကိုလုံးနေတာဖြစ်ပြီးကစားသမားကိုစီခြေစွမ်းပြနေပါတယ် Sheffield နဲ့ပွဲမှာ Declan Rice ပစ္စမကိုသွင်းဖို့ဖန်တီးပေးခဲ့တဲ့အင်္ဂလန်တောင်ပံကစားသမား Saka ဟာစာချင်းကောင်းတစ်ခုပိုင်ဆိုင်ခဲ့ပါတယ်22နှစ်အရွယ်ဇာကာဟာ2018နိုဝင်ဘာနောက်ပိုင်းဆာလတ်ဆွန်ဟောင်းမင်းဘရူနိုဖာနန်ဒက်မာရက်နဲ့ဒီဘရိုင်းတို့ပြီးနောက်ပြိုင်ပွဲဆုံးဂိုး50သွင်းဂိုး50ဖန်တီးနိုင်တဲ့6ဦးမြောက်ပရီးမီးယားလိဂ်ကစားသမားဖြစ်လာပါတယ်ဇာကာဟာနေရာဒီဆက်ပရီးမီးယားလိဂ်38ပွဲကစားခဲ့သူဖြစ်ပြီးဒီနှစ်မှာပုံစံကောင်းပိုရနေပါတယ်သူဟာမနှစ်ကပရီးမီးယားလိဂ်38ပွဲမှာ14ဂိုးသွင်းဝင်ခဲ့ပြီးဒီနှစ်ပရီးမီးယားလိဂ်26ပွဲမှာ13ဂိုးသွင်းထားပါတယ်ဆာကာဟာမနှစ်ကအာဆင်နယ်အတွက်ပြိုင်ပွဲဆုံး48ပွဲကစားခဲ့ရာ15ဂိုးဒီနှစ်ပြိုင်ပွဲဆုံး35ပွဲမှာ16ဂိုးရယူထားပါတယ်အာဆင်နယ်အသစ်မှာ2018-19ရာသီကစတင်ကစားခဲ့သူဖြစ်ပြီးပြိုင်ပွဲဆုံး214ပွဲကစားက54ဂိုးသွင်းပြထားပါတယ်